ဖြစ်ပါရဲ့ရှင်ကဲမဖြူနဲ့ဗန်ဂျမင်မင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါ။အဲအခုအရင်ဆုံးပေါ့နော်။နေရာစလုံးရဲ့သချင်းလေးပေါ့ Can't help falling in love with you ကိုကာဗာတီဆိုပြတဲ့အကြောင်းကိုမဖြူရောဗန်ဂျမင်ရောမလင်းဖန်ပရိသတ်ကြီးကိုအရင်ဆုံးပြပြပေးပါအောင်ရှင်။နိုင်ငံပြော။ Yeah ။ကျွန်တော်ဆိုဖြစ်တဲ့အကြောင်းကတော့ကျွန်တော်ပွဲမှာဆိုတာအာအဲတကယ်လဲဆိုချင်တာကြာပြီ။ဟုတ်ကဲ့။ပြီးတော့ Covid ပွဲမှာလာပို့ပို့ပြီးတော့ကြိုက်လာတယ်။ပြီးတော့အရင်လဲဆိုကျင်လာတဲ့အဲ့အတွက်ကြောင့်အထက်ခါဆိုနေတာဖြစ်ပါတယ်ပြီးတော့ cover song တွေပါလို့တွားတာရယ်ဟုတ်ကဲ့ကဲမဖြူရလဲပြပြပေးပါအောင်ရှင်ပမ်ပမ်တော့အလှည့်ပြီးသွားပြီပေါ့ဟုတ်ပြီတော့ covid launch ကနေပြီတော့ပြီးတော့2ယောက်ကိုသူတို့ရဲ့ launch တက်ကိုရန်ကုန်မန်းလေးနှစ်ပွဲဖိတ်တယ် 2ယောက်ကို duet လေးဆိုပြီးတော့ပွဲသိမ်း season နဲ့ဆိုတော့တချင်းလေးတွေတိုင်ပင်စဉ်းစားပြီးဗာလေး Can't fall in love with you နဲ့ညာသွားတာတူဟုတ်ကဲ့ပါ so damn beautiful တချင်းလေးစုံကြည့်ကြသေးရဲ့ live ဒီပါပြီလို့တင်လိုက်တော့လေပြစ်သက်တရားအရန်သဘောကြကြရဲ့တအားအားပြီးရဲ့ခါကျတော့အမတ်တရားလေးလုပ်မယ်ပေါ့နော်ဆိုပြီးတော့ cover လေးလုပ်ဖြစ်သွားကြတာဟုတ်ကဲ့တော့တခြားလေးတခြားလေးအတန်သွင်းပြီးတော့လုပ်ဖြစ်သွားတယ်ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးရဲ့ဒါ MV လေးကိုကြည့်လိုက်ရတာပေါ့နော်ထက်ရဲ့တယောက်တည်းအမြင်ရဆိုလို့ရှိရင်ဒါမင်္ဂလာဆောင်တဲ့အချိန်မှာတို့သမီးတို့တို့သားစီခေါ်သွားတဲ့အချိန်လေးမှာဖွင့်ပြပေးဖို့အတွက်ကွက်တီဖြစ်လိမ့်မယ်လို့တော့ထက်ကတော့ယူဆမိပါတယ်တခြင်းလေးရတော့ပေါ့နော်နောက်ဆုံးဆိုတာလည်း cover version လေးကအဲ့တော့ဒါကိုရီလေးပေါ့နော်တိုင်ပင်ဖြစ်တယ်ပေါ့နော်တခြားတခြင်းလေးရတော့ဗာတခြင်းလေးများဖြစ်မလဲပြိသက်တီကိုပြပြလို့ရမလားအဲ့တော့နောက်ဆုံးရဲ့တခြင်းလေးStay tuned, guys. Stay tuned. Yeah. Oh, okay. Wow. So many more to come. Yeah, something big is coming. Okay, wow. And now, aku bono Elvis Presley the scene le phit de bono. Niao slone ni ne. Bro, can't help falling in love with you phit ba de. Tu tan ne le like song ma. Oh, ma phit tan ne le like de. Yeah. Jay phit twae de ma so lu shin, de kai ran cha ro di the scene le o jin ne chein ma, patthama u song ban ban so like de chein ma, ai wise man say ဆိုတဲ့အတောင်ဝင်လာတဲ့ဥစ္စာအရန်ကောင်းတယ်ဟုတ်ကဲ့ဆိုတော့နောက်တစ်ခုကကျတော့သူဆိုတဲ့နေရာမှာနောက်နှစ်နေရာရှိတယ်အေးအာအဲ့နေရာကြီးကသူအရန်ကောင်းတယ်ဆိုတော့ပေါ်လွင်စီရဲ့အတွက်ကြောင့်ဟုတ်ကဲ့ဒါလေးဆိုပဲပေါ့နော်ရွေးပြကြတယ်နော် Elvis the Chin နေရာဆိုဖြူဖြူငငယ်လေးတော့ Elvis the Chin နေနဲ့ကြီးလာဖြူဖြူနဲ့မမီနဲ့က Elvis Braid the နောက်ပြီးတော့ကိုကိုရိုင်းနဲ့ငငယ်လေးကအရန်ကြိုက်တယ် Love Me Tender and ပြီးရခါကျတော့အများကြီးပဲElvis အတန်းကိုဆိုရင်ဒါအကြိုက်တာဟုတ်ကဲ့အဲ့ဒါမှသူမရှိတော့ဘူးလေတည်သွားပြီဆိုတော့သူနဲ့ကိုဘွားကြီးမှစူဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တော့ဘူးဟုတ်ကဲ့ and then suddenly Benjamin Soon ပေါ်လာဟဲ့ကျွန်တော်ကပဲကျွန်တော်က Isibo Okay ba အဲ့တော့ Benjamin နဲ့ဆိုဖြစ်သွားတယ်ပေါ့နော် Can't help falling in love with you အဲ့တော့ဒါ MV လေးတင်တော့ညောင်စလုံးရဲ့ပရိသတ်တွေကဘယ်လိုမျိုး feedback တွေပြန်ပြောကြလဲမဖြူရော Benjamin ရောပေါ့ဟုတ် Yeah good feedback ပြီးတော့မဖြူနဲ့ဆိုခွင့်ရတာကျွန်တော်ကရဘယ်လိုပြောရမလဲဂုံယူလို့မဆုံးဘူးပြီးတော့ fan တွေကလည်းအရန်ပျော်တယ်အရန်လည်းကြီးစွတ်တင်တယ်fan တွေအစားကျွန်တော်ကြီးစွတ်တင်စကားပြောလိုက်ပါတယ်ဟုတ်ကဲ့ You're most welcome. ပြပြလည်းဗမာနဲ့ဒီသင်းလေးဆိုရတာကိုအရန်ပြောတယ်။နောက်ပြီးတဲ့ခါကျတော့အထူးသဖြင့်ပေါ့ထွက်လာတဲ့အခါမှာပြပြပြိသက်တည်းရောအထူးသဖြင့်ဗမာပြိသက်တည်းရောပေါ့နော်။အရန်အားပေးကြတယ်။အဝင်းရံကြတယ်။အဲ့တည်းအရန်လည်းကျေးဇူးတင်တယ်။ပြပြနောက်ထပ်ပြီးတော့လှုပ်ဖို့အတွက်ခွန်အားလေးတွေလည်းအများကြီးရတယ်။နောက်ပြိသက်တည်းကမြန်မာသင်းလေးတွေလည်းကြားချင်တယ်ဆိုပြီးပြောကြတယ်ပေါ့နော်။ဟုတ်ပါတယ်မဟုတ်ပါတယ်မြန်မာသင်းတွေကြားချင်တယ်။အဲ့တော့ဒါမောင်လေးကိုဒါဒီခါမေးချင်တာကကြတော့အို့မကိုကတော့အရင်တော့ကမဖြူကိုအားပေးရတဲ့သူပေါ့ကွာ။အဲ့တော့မဖြူနဲ့များသင်းဆိုခွင့်ရမယ်ဆိုရင်အရင်တော့ကဘယ်သင်းတွေကိုဆိုချင်တယ်လို့စိတ်ကူးရင်မူလဲပမာမပြပေးပါအောင်။အရင်တော့ကသင်းတွေထက်ကမ္ဘာပေါ်မှာမရှိသေးတဲ့သင်းလေးတွေဖန်တီးချင်ပါတယ်ဟုတ်ကဲ့ creation လုပ်ခြင်းဗားရဲမဖြစ်နေဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒီအဲ့ဆိုရင်မဖြူပါရောဗမာနဲ့ဆိုလို့ရှိရင်ဘလို့သင်းဂီတအမျိုးအစားတွေတွဲပြီးတော့ဆိုကြလဲမဖြူဖြူလေးအစ်စ်တွေပဲလုပ်ခြင်းမရဲအစ်စ်တွေပဲအခုဒီ cover song လုပ်ဖြစ်တယ်ဆိုတော့ဒါတော့ the first step အနေနဲ့ပေါ့နော် it's the first one first step ဒီအခါကျတော့
ဒါလေးကပြီးတော့နှစ်ယောက်စလုံးကအင်္ဂလိပ်သင်းလေးလဲစိုးလေးလဲရှိတယ်အကြိုက်လေးလဲဒီသင်းလေးမှာတူသွားတယ်အဲ့လိုပဲတခြားအင်္ဂလိပ်သင်းလေးတွေရှိသေးတယ်ဆိုကြမယ်ပေါ့တူကြထိကြမယ်ဆိုကြံစီထားတဲ့ဟာလေးတော့ရှိတယ်ဟုတ်တယ်ဒါမဲ့ဒါရော cover အနေနဲ့အမှတ်တရလို့ဖြစ်သွားတာပေါ့နော်ပြီးတော့နောက်ဒီ MTV လေးရိုက်ပစ်တယ်ဆိုတာကလည်း music video လေးရိုက်ဖြစ်တာကလည်း dial by heart ကကိုရွှေကနေပြီးတော့အဲသူကလည်းသူအရင်ကြိုက်တဲ့သင်းလေးပြီးတော့နှစ်ယောက်ဒီ recording သွင်းထားတာကိုနားထောင်ပြီးတဲ့အချိန် live လင်ထားတာလေးကိုနားထောင်နေချိန်မှာသူတအားကြိုက်တော့အဲသူရိုက်ပေးခြင်းနေပေါ့နော်ဆိုပြီးတော့အာဘာမှကြီးကြီးကျယ်ကျယ်လုပ်ထားကြတာမဟုတ်ဘူးငလာရုံပန်းစံထဲမှာဟောက်ထောင်ပေးပြီးတော့လာဘောကေပေါ့ဝါမဘယ်ဝင်ရမလဲမသိဘူးအပေါ့ဝါမအကြာကြီးတာအမတ်တရားတွေကဘယ်လိုဘယ်လိုဘယ်လိုဘယ်ဝင်ရမလဲမသိရတယ်ဘာလဲအကားမဝင်ရတဲ့အဲ့တော့အာဝင်လို့မရဘူးလားလို့အဲ့ဒါမှဖြူဖုန်းဆက်အမဝင်ရပါလေဟာဒီမှာကားမဝင်ရဘူးဟုတ်တယ်ဟုတ်တယ် location อ่ะยังไม่ได้ย้ายได้ถูกต้องย้ายได้ถูกต้องอ่ะอันนั้นอ่ะดีหว่าตะปုံนี้ริยอแล้วก็music video ริยอย้ายผิดตัวไปเนาะโอเคฟิวๆเลยประมาณเปียวดุลูเว้ยกระบะบนมาไม่ชิบูได้แต่ตันเซนอติดิเว้ยสู้ขึ้นมาဟုတ်ကဲ့ပါညစလုံးကအတူတူတချင်းတလေးလုပ်မယ်ဆိုလို့ရှိရင်အတူတူလည်းလုပ်ဖို့ရရှိရလုံးလုံးဆိုရင်တချင်းလူနေလို့ဩအမေနဲ့လားအေးတချင်းလူတိုင်ရမယ်အဲ့ဩဟုတ်ကဲ့ပါဒီထားတဲ့တချင်းအတင်းလူနေသူဆိုချင်လို့ဆိုပြီးတော့လူနေတယ်ဆိုမှာဆိုမှာအရင်ကျူကမမရင်ထွက်မှာအေးမမရင်ထွက်ပြီးမှဗမန်ဆိုရမယ်ဗမန်ဆိုရမယ်ကဲဘသူကတော့အနိုင်ရရှိသွားမယ်ဆိုတော့ဆက်ပြီးတော့ကြည့်ရမှာပေါ့နော်အချင်းလူတွေတော့ပဲအနိုင်ရရှိရနိုင်သေးဘူးလားအုံနာအုံနာအုံနာဒါပေမဲ့ဒီဘက်ကဂျင်ညာဝိုင်းပေါ့နော်မဖြူထားတဲ့တချင်းကိုတင်းလို့နေတာတင်းလို့နေတာပေါ့ဟုတ်ကဲ့ပါဘယ်လူနေပါ့ရယ်အော်ဟုတ်ကဲ့ပါရှင်အဲ့တော့ဒါနေရာစလုံးရဲ့ဒါအခုလက်လောနေရာပေါင်းပြီးတော့ဒါချင်းလေးဖြန်းနေဖြစ်တဲ့အကြောင်းပေါ့နော်โอเคပါနောက်တစ်ပိုင်းကြတော့မှပဲနေရာစလုံးရဲ့အနည်းပညာလို့ရှာမှုအကြောင်းလေးကိုဆက်ပြီးတော့မေးပြစေတချင်းလေးကိုအခုမလင်းရ fan ပရိသတ်ကြီးနဲ့အတူတူမဖြူရောဗမန်ရောအတူတူနားဆင်ပေးပါအောင်နော် Thank you Yeah. တော်ရံကြည့်ကြနာနေ။တချင်းမှာတော့အဲကကူပဲမဟုတ်ဘူး။ဟမ်တတပင်တတပင်ဖြစ်သွားပြန်ရောတော့ तू ကဖြူဖြူတက်ပူကြီးတယ်တဲ့။ तू ကကကူပဲနဲ့ကကူပဲ။ဆိုတော့အငင်ဦးစားပေးတယ်တဲ့။ तू ပြောတာအခုကျဘာလို့ဒီမှာတပြုတ်ဖြစ်လဲ။တချင်းကတချင်းရချင်လို့ပေါ့။တချင်းရချင်လို့ပေါ့။အော်ဆိုတာနော်။ပရိသတ်တွေကလည်းအမဟောပူဇာနေပြီနော်။ကဲဘယ်လိုလုပ်ကြမလဲမ။မလင်းရဲ့ fan page မှာ။တုတ်ခါပဲ။ Yo Summers မဖြူာကျွန်တော်တချင်းပေးဆိုတယ်တဲ့ yeah ပေးဆိုတယ်ဒါပေမဲ့အရင်တော့မဟုတ်ဘူးအရင်တော့မဖြစ်ထွက်မှာဒါပေမဲ့အဲ့ဒါပေးရင်ကျွန်တော်ပေးဆိုတယ် yeah that's really good စင်ကြီးလားစင်ကြီးလားအလုပ်ဆိုဟုတ်ကဲ့ပါဒါကတော့ page မှာပေါ့နော် live လဲတင်နေတာဆိုတော့နှစ်ယောက်စလုံးလာစကားလာပြောကြရပါဖြစ်ပါတယ်အေးဟုတ်ပါပြီဟုတ်ကဲ့ပါရှင်အဲ့တော့အခုပေါ့နော်ဆက်ပြီးတော့မေးရမယ်ဆိုလို့ရှိရင်နှစ်ယောက်စလုံးပေါ့ဒါမောင်လေးကိုမေးပြစေအရင်ဆုံးဒါညီမရတော့ပြန်မဝင်တော့ပေါ့မောင်လေးရဲ့မဖြူဘီနာအခုအချိန်မှာတော့တချင်းနေတူတူဖန်နေပြီးတော့တီဆိုဖြစ်နေရဲ့မဖြူဒါအရင်ဆုံးတွေ့လိုက်ရတဲ့ခံစားချက်ပေါ့ဒါလေးကိုလည်းဗမန်းနေပြီးတော့ပြောပြပေးပါဒါလေးလည်းသိကျင်တယ်ပရိသတ်တွေကလည်းသိကျင်နေရ Yeah အင်းကောင်းတာပြောမှာထပ်ပြေးပါအရင်ဆုံးထပ်ပြေးလာပါမယ်ကျွန်တော်အရင်အညာကျွန်တော်နောက်ဆုံးပြိုင်ပွဲဝင်နော်အညာမှာအဲ3နာရီလောက်မှာကျွန်တော်ဝင်ခံနေမှာကျွန်တော်စိတ်ထဲမှာ judge တရားကျွန်တော်ပင်ပန်းမှာပဲအဲ့တော့တချင်းလဲစုံနိုင်မှာပုံဘူးပြီးတော့ညနေနေပြီမနေရောက်နေပြီ3နာရီ 3 AM ဆိုတော့အဲ့တော့ရမ်းစိတ်ပူနေတာအဲ့ချိန်မှာအထဲဝင်လိုက်တော့ just dear ရမ်းတက်ကြွနေတာအိုးနောက်ဆုံးတချင်းမလို့လားမသိဘူးရမ်းတက်ကြွနေတယ်ဟုတ်ကဲ့ and then welcome if you're map you know ဟိုစကားပြောတယ်နာမည်ဘယ်လိုခေါ်လဲဗျာမြလဲအဲ့တော့ကျွန်တော်ကျွန်တော်စကားပြောတတ်သေးဘူးအခုတော့အရင်ပြောတတ်နေပြီကျွန်တော်နာမည်ဘင်ဂျမင်ဆုံးဖြစ်ပါတယ်အဲ့ချိန်မှာတော့ကျွန်တော်နာမည်ကဘင်ဂျမင်ဆုံးဖြစ်ပါတယ်လို့အဲ့နဲ့ဟိုသူကစာကြည့်ပြီးတော့ဩဘင်ဂျမင်ဆုံးလားတဲ့အဲ့တော့ I was like ဟိုပြီးတော့အဲ့နေ့မှာဘာဖြစ်လဲကတော့လေ no ကျွန်တော်နာမည်ကိုဟုတ်တယ်မှန်အောင်ခေါ်လို့ကျွန်တော်အကြောင်းနေမှာဆိုရင်ဟိုကျွန်တော်တကယ်ချင်းဘာမစ်တကယ်ချင်းနေရဘင်ဂျမင်ဆုံကိုဘင်ဂျမင်ဆုံလို့ပဲခေါ်ဆက်လိုက်တခြားမှာဝဆန်လို့ဘင်ဂျမင်ဆုံအဲ့လိုခေါ်တာအဲ့တော့အဲ့လိုပြောလိုက်တော့အမဖြူကဟိုစာကိုကြည့်ပြီးတော့အော်ဘင်ဂျမင်ဆုံလားလေ oh I was like yeah I'm happy okay ပြီးတော့အဲ့ဒီမှာအမဖြူကအဲ့ညီဝါရောင်ဝတ်တယ် yeah အရင်မိုက်တယ်မမီးရောရင်ခုန်တာပေါ့ဟုတ်ကဲ့အဲရင်ခုန်တာပေါ့ဟုတ်ကဲ့ပါအ
ဲ့တော့အခုမဖြစ်ရဒါဘန်ဂျမင်ပေါ်လည်းမဖြစ်ရနေပြီးတော့သုံးသက်ပေးပါအောင်ဒါကိုယ့်ရဲ့အရှိမပဲပေါ့နော်ထွန်းတောက်လာတဲ့ဒါဂီတာအတွက်ဂျန်ဝင်းတူဖြစ်တယ်ဆိုတော့မဖြစ်ရလည်းဘန်ဂျမင်ရောအခုလက်ရှိဘန်ဂျမင်နဲ့စတွေ့တော့ဘန်ဂျမင်နဲ့ဘယ်လိုကွာခြားလဲဆိုတာကိုပြပြပေးပါအောင်ရှင်ဟုတ်ဆက်စားခြင်းအိမ်နေမနက်3နာရီမှတွေ့ရောကလို့ isbin ကောက်ကောက်ကောက်လေးနဲ့ဟုတ်ကဲ့စီးပြီးတော့ဝင်လာဆိုတော့အဲ့လိုပြောဆိုပြီးသွားတဲ့အခါမှာပေါ့သူကဟာလေလုယာကိုဆိုရယ်ဆက်မှစပြီးတော့စဉ်းစားမယ်ကောင်းလိုက်တာဒီလိုအတံမျိုးငါအသက်ရှင်လေးငါကြားရသေးတယ်ပေါ့နော်ရှိတတယ်မှာဆိုဦးဆိုအဲ့တော့ဒါမဲ့တခါရင်းနဲ့လက်ခံဝင်ဖြစ်ဘူးလေဟုတ်ကဲ့ဟုတ်တယ်မလားကိုက judge ဆိုရခါကြတော့ဟုတ်ကဲ့ဟုတ်ကဲ့အင်္ဂလိပ်လိုလည်းဆိုပြရဖြစ်တော့အော်အင်္ဂလိပ်လိုဆိုတာတော့ကောင်းပြီပေါ့အဲ့ဒါမဲ့မြန်မာပြည်မှာမြန်မာ idol လို့တဲ့ခါကြတော့မြန်မာတချင်ရောသူဆိုနိုင်မလားဆိုတော့အဲ့နဲ့သူမြန်မာလိုတပုတ်ဆိုပြလို့ဆိုပြီးတော့အလုံးကုန်စားဖြစ်ပြပြောတော့အမပြတူတခါရဲအပြီးပဲပြောလိုက်သေးတယ်။မမ standing ovation ပေးထားတယ်နော်။ဟုတ်တယ်။ Yeah yeah ။အမမကိုစိတ်ပြည့်အောင်မလုပ်နဲ့လို့ပြတ်မတတ်မရစင်းနေတယ်။ Yeah ။ Don't make me upset ။ပြီးတော့ကျွန်တော်ကအိုးကြောက်ကြောက်လေးနဲ့ဂီတာတီးပြီးတော့ sense ဝါတော့ပေါ့။ဆက်စပ်လိုက်တယ်။ဟုတ်ကဲ့။မမရရဲ့ဝဲ။ဝဲ။ဟုတ်ကဲ့။အဲ့ဒါဆက်စပ်လိုက်တော့ပေါ့။ဟုတ်တယ်။အမအရန်ကောင်းတော့အဲ့တူအဲ golden ticket ကအဲမြတ်သဖြင့်ဖြူရဆိုလာယူခိုင်းတယ်လေဟုတ်ကဲ့ဆိုရခါကျတော့အဲ့တုန်းကပြောလိုက်တာရှိသေးရဲ့အဲ့လောက်အတန်ထူးခြားတဲ့ကလေးလို့ကိုရိုင်းကပေးမယ်လို့ဆိုပြီးတော့ကိုရိုင်းသားပေးလိုက်တာပေါ့ဒါကအမှတ်တရလေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အခုကျတော့လေဒီအခုလောလောဆယ်မှာတော့သူခကြီးကအရင်တော့တူသေးတာပေါ့နော်လောလောဆယ်အခုမှဒါပြပြနဲ့ cover တချင်းတစ်ပုတ်စပြီးတော့official ထွက်တာပဲရှိသေးတယ်ဆိုတော့ဒါမဲ့ပရိသတ်တွေလည်းတည်ကြမှာပါအထူးသဖြင့်သူပရိသတ်တွေဆိုလို့ရှင်လဲသူအတန်အရန်ကောင်းတယ်ထူကြတယ် unique ဖြစ်တယ် ဆိုတော့ဒီတိုင်းဆက်ပြီးတော့ဒီထက်ပို့ပြီးတော့တော်စီခြင်းနဲ့ဒီထက်ပို့ပြီးတော့ဒီထက်ပို့ပြီးတော့အများကြီးစူးစမ်းစီခြင်းနဲ့ကိုကိုပင်စူးစမ်းနေပါတယ်ကိုကိုပင်စူးစမ်းပါညီမလေးကနောက်ကနေပြီးတော့စောင့်ကြည့်နေပါမယ်စောင့်ကြည့်နေပါနော်ဟုတ်ကဲ့ပါချင်းနေလည်းတိတ်မလူပါနဲ့ညီမလေးပေါ့လိန်မာလိုက်တာအာဘရာဗိုအာအာမနေ့ကလုံးနေသူရပါဟဲ့ဟုတ်ကဲ့ပါအဲ့တော့ဒါမဖြူဆိုလို့ရှိရင်လဲဂီတတန်း18နှစ်တောင်ရှိပြီပေါ့နော်အဲ့တော့မဖြူရောကနေအခုဗမန်တို့ရောကနေပေါ့မအေးကွာချချက်လေးကိုတုံးသက်ပေးပါအောင်ပြီးတော့ဗမန်ကလည်းမဖြူစီကနေပြီးတော့ပေါ့နော်ကိုတောက်လျှောက်အချိန်တူမျိုးရှိနေတဲ့အချိန်မှာဘာတွေများအများကြီးတင်ကြခွင့်ရလိုက်လဲဒါလေးလည်းဖြည့်ပြီးကြပါအောင်ရှင့်မြောက်စလုံးဟုတ်ကျွန်တော်ရင်ဖြည့်လိုက်မယ်ဟုတ်ဟုတ်ကဲ့မဖြူကအမြဲတမ်းpositive vibe yeah yeah my dear ဟုတ်တခုခုဆိုရင်အော်ကျွန်တော်စူးစမ်းဆုံးကတခုခုလုပ်ပြီးဆိုရင် positive ဖြစ်ဖို့ကျွန်တော်အမြဲတမ်းစူးစမ်းတယ်ဒါပေမဲ့မဖြူပြောလိုက်တဲ့အချိန်မှာ positive တက် positive အမြဲတမ်းဖြစ်နေတယ်အဲ့တော့အော် again so respectful and then တခုမမရရဟိုပါကံမှာပွဲတော့ကကျွန်တော်ဟိုဘာလို့လေမုန်တိုင်းတိုက်တဲ့ချိန်မှာပြီးတော့ Esther နဲ့အဲ့လိုဖြစ်သွားတော့ကaccident ဖြစ်ခါနေနေအဲ့လိုအရန်ကြောက်တဲ့ချိန်မှာဘယ်သူမှမတွေးတော့ဘူးဟိုမဖြူကအရန် like ဟိုစိတ်ချမ်းသာအောင်သူပြောတတ်တယ်အဲ့တော့မဖြူဟိုတရောက်ရောက်ချင်းဖုန်းဆက်ပြီးတော့မဖြူအဲ့လိုဖြစ်တယ်အဲ့တော့ဟိုအော်ဆူတောင်းပေးမယ်အဲ့လိုနဲ့Yeah, say chat da tore. Yeah, this is the real positive vibe in Myanmar. Yeah. Thank you. Okay ba. Okay. အဲ့တော့ဒါမောင်လေးနဲ့တူအမလည်းခံစားမြဲမဖြစ်စီဖုန်းဆက်ရင်ပြောတယ်။တတ်ကြတယ်ပြောတယ်။ဟုတ်တယ်။ဟုတ်တယ်ဟုတ်တယ်။အဲ့တော့မားလည်းပေါ့နော်အသုံးသက်ပေးပါအောင်။မားတို့ဒါဒီလွန်ခဲ့တဲ့18နှစ်တုန်းကအချိန်ရဲ့အခုအချိန်ရဲ့ပေါ့နော်။ဒီဗမန်ပါဝင်စူးစမ်းနေတဲ့ဒါဂီတာလောကကဝါသနာပါတဲ့လူငယ်လေးတွေမဖြစ်ရလဲပြပြပေးပါအောင်ရှင့်။ဟုတ်။အခုကလေအခွင့်အရေးအချိန်တွေကတစ်ဖက်ကကြည့်လို့ရှင်အရန်ပိုကောင်းနေလို့ပြောလို့ရတဲ့အချိန်တွေပေါ့နော်။ဒါလို့ဆိုတော့သူတို့မှာဝါသနာရှိရင်ရှိတယ်လို့ပါရမီရှိရင်ရှိတယ်လို့အခုလိုမျိုးတချင်းဆိုပြိုင်ပွဲတွေအများကြီးရှိလာတဲ့ခါကျတော့တချင်းသူတို့တော်ရင်တော်လို့ပရိသတ်ကတတိထားမိနိုင်တယ် fan base ဆိုတာတချင်းဆပြီးတော့ရသွားနိုင်တယ် popularity publicity ရဖို့အတွက်အရင်ထက်ဆိုလို့ရှင်အများကြီးပိုလွယ်တာပေါ့ပြပြလို့ဆိုလို့ရှင်ဒီလိုဖြစ်ဖို့အတွက်ဆိုတာနှစ်နှစ်ချီပြီးတော့အကြာကြီးတည်ဆောက်လာတာပြီးလို့ရှင် on ground မှာတည်ဆောက်လာတာအခုခေတ်ကကျတော့ on ground နဲ့မကောက်ဘူးဒီ online အလိုမျိုးရှိကြရတယ်ပေါ့နော်ဆိုတော့သူတို့ဒီခေတ်အတွက်ကအခွင့်အရေးချိန်နေပို့ပြီးတော့တာတယ်ဒါပေမဲ့တစ်ဖက်ကလည်းတချို့ကပြောမှာပေါ့နော်အော်တချင်းဆိုပြိုင်ပွဲတွေရပဲတက်တာတခြား ဒီဟိုပါပေါ့
underground เนี่ยลงနေတဲ့သူတွေအတွက်ကြတော့ဆိုတော့အဲ့ underground မှာလည်းသူကနေသူအရန်တော်ကြတဲ့ကလေးရှိကြတာပဲဒါပေမဲ့ခက်ခဲတယ်လို့ပါခံရတာတော့လေအဲ့အားအကြောင်းမို့လဲပဲဒီလိုမျိုး publicity popularity အကြီးကြီးပိုရနိုင်တဲ့ဒီသချင်းဆိုပြိုင်ပွဲတွေ reality shows တွေဒီ live broadcast လုပ်တဲ့ပွဲတွေကိုအကုန်လုံးကဝိုင်းပြီးတော့ဝါသနာရှင်တွေကဝင်တိုးကြတာပေါ့နော်ဆိုတော့ဒီလိုပွဲတွေရှိတာကကြတော့ပြုလို့ဒီတဲကိုအနုပညာလောကတွေကိုဂီတလောကတွေကိုဝင်လာဖို့အတွက် trap ဝင်ပေါက်တစ်ခုလိုမျိုးအရင်တော့အခွင့်အရေးကောင်းတယ်အဲ့ဒါနဲ့အတူတူပဲပါရှိတယ်ဆိုတော့ပောက်ပန်းစည်းတွေလည်းဝင်လာနိုင်တာပေါ့နော်အဲ့လိုဆိုရဲခါကျတော့ဟိုဖြူဖြူတို့ judges တွေကနေပြီးတော့အဲ့လိုဂရုပောက်ကနေပြီးတော့ပြန်ဆောင်တယ်လို့မျိုးလေဟုတ်ကဲ့အဲ့လိုမျိုးတော့တေချာတော့ကြည့်ရတာပေါ့ဟိုဗယံမရာတွေဝင်လာတဲ့ခါကျရင်ဘာဖြစ်လဲဆိုတော့ဟိုလက်ရှိရှိပြီးသားအရေးချင်းရှိတဲ့သူတွေအတွက်နေရာလည်းကျတယ်အဲ့တို့လည်းစိတ်ချမ်းသာမှာမဟုတ်ဘူးဒါပေမဲ့အခုဆိုလို့ရှိရင်ဒီကလေး17ယောက်ပေါ့သူတို့ finalist 17ယောက်ကိုရွေးလိုက်တဲ့အချိန်လေးကဟိုပြပြရိုးရဲ့ဒီ senior ရော junior ရော contemporary ရောအကုန်လုံးပေါ့ကလေးစီရောပြောကြရဲဟာဒီ17ယောက်တော်ကြရဲပေါ့နော်အဲ့လိုမျိုးပြောရဲဆိုတဲ့ခါကျတော့ပြပြရိုး3ယောက်လဲပြပြရိုးရွေးချယ်စူးစမ်းပြရသူနတ်တာပေါ့ဟုတ်ကဲ့ကလေးတွေကလည်းစူးစမ်းကြရဲတော်ရဲသူတို့တယောက်ချင်းစီမှာမတူတဲ့ထူးခြားတဲ့အရေးသွေးလေးရှိကြရဲဆိုတော့ဒါကိုလည်းပြိသက်ကအခုဆိုရင်တတိထားမိနေပါပြီကိုပိုင်ပြိသက်လေးတွေနဲ့လည်းသူတို့ရက်တီပြီးတော့စပြီးတော့လှုပ်ရှားနေနိုင်ကြပြီအဲ့တကယ်အရေးကြီးတာကတော့သူတို့အခုလိုမျိုးပေါ့ကိုရိုင်းကိုပိုင်လမ်းကြောင်းနဲ့ကိုတချင်းကိုထုတ်လုပ်ပြီးတော့တည်ဆူနိုင်ဖို့ကတော့ပိုအရေးကြီးတယ်မဟုတ်ရင်သူများတချင်းနဲ့ကြီးပဲဆိုနေရမယ်ဆိုလို့ရှိရင်ကြတော့ဒါသူတို့ရဲ့အောင်မြင်မှုအစ်မမဟုတ်သေးဘူးအဲ့တော့ပြိတ္တတွေကိုလည်းသူတို့ပြိတ္တတွေအားလုံးလည်းမြစ်တာရက်ခံစင်တာအဲသူတို့သူများတချင်းနေဆိုပြီးတော့အောင်မြင်တဲ့အချိန်မှာအားပေးတယ်လို့မျိုးပဲအဲသူတို့ရဲ့တချင်းလေးတွေအခုဒီလို cover အပြင်ပေါ့တကယ်အဲလိုတချင်းလေးတွေသူတို့ single လေးအခွေတွေကိုပိုင်တချင်းတွေထွက်လာတဲ့အခါကြလို့ရှိရင်လည်းအားပေးကြပါလို့ရက်တည်ပေးကြပါဝန်းရံကြပါလို့အဲ့တော့မှသူတို့ရဲ့ professional life ကစိတ်ချရမှာလေဖြူဖြူတို့လိုမျိုးဒါဖြူဆိုရင်18နှစ်ပဲရှိသေးတယ်ဖြူရှိမှဆိုလို့ရှိရင်ဦးလေးဖြူတို့ဦးညွတ်တို့အများကြီးရှိကြတယ်နှစ်30 40နေကြတယ် anti joyce တို့ရှိကြတယ်ဆိုတော့သူတို့အားကြပြီးကိုလည်းတနေ့တနေ့ရှောက်နှမ်းနေတာဖြူ18နှစ်ဆိုတာတကယ်ကြတော့သူတို့ရဲ့ရှင်ဘာမှမဟုတ်သေးဘူးသူဆိုရင်ခဏလာမပြည့်သေးဘူးဟုတ်ကဲ့သူရှောက်မဲ့လမ်းရအဝေးရှိသေးတယ်အခုမှဆာဟုတ်ကဲ့အခုမှဆာဆိုတော့ပြည့်တည်းလေအပိစားပါပြီးတော့ချစ်တဲ့သူတွေအားလုံးလည်းဆုတောင်းပေးကြပါအရေးကြီးတာလမ်းမလွဲကြဘူးလေအရေးကြီးတယ်နော်ဟုတ်ကဲ့ပါရှင်ကဲအခု live လေးမစခင်မှာလဲမလင်းရဖန် live လေးမစခင်မှာလဲနောက်စလုံးပေါ့နော်ဖျားသခင်စီမှာအိုင်မျိုးဆုတောင်းနေရတွေ့ရပါတယ်အဲ့တော့ဘာသိုင်းနဲ့ပတ်သက်ပြီးတော့နောက်စလုံးပေါ့နော်လှုပ်ဖြစ်တဲ့အလေးအလေးထားလေးတွေလည်းပြပြပေးခဲ့ပါအောင်ရှင်မဖြူရောပန်ပန်ရောပေါ့ဟုတ်အငယ်ဦးစားပေးအော်အငယ်ရောဦးစားပေးအငယ်ဦးစားပေးအခုကနေရာမှန်သွားပြီနေရာမှန်သွားပြီဟုတ်ဆာဘယ်ပါတာပဲဖြစ်ဖြစ်ပါအဓိကတော့ချက်ချင်းမြတ်တာပေါ်မှာပဲအခြေခံတယ်လို့ဖြူရောကတော့ယုံကြည်တယ်လူတယောက်နဲ့တယောက်ကဟိုချက်ချင်းမြတ်တာစာနာစိတ်လေးစားမှုယဉ်ကျေးမှုအဲ့ဒါအရင်ရေးကြည့်တယ်လို့မြင်ပါတယ်အဲ့ဒါကိုလည်းဟိုဒီဟိုမြန်မာ idol season 4ကကလေးစတယောက်ကပြသနိုင်တယ်လို့ဟိုပြသခဲ့ပြီးပြီဆိုတာပရိသတ်တွေဟိုသိလိမ့်မယ်လို့ဖြူထင်ပါတယ်အဲသူတို့ဆိုတိုင်းရင်သားမတူကြဘူးဘာသာမတူတဲ့သူတွေပါတယ်ဒါပေမဲ့အချင်းချင်းချစ်ကြတယ်ခင်ကြတယ်စောင့်ရှောက်ကြတယ်အဲအဲ့ဒါကိုကဟိုတက်သေးပဲလေအရေးကြီးတာကဘယ်ဘာသာကိုးကွယ်သည်ဖြစ်စေဘယ်လူမျိုးဘယ်ယဉ်ကျေးမှုဘယ်ကနေဘလို့ပဲလာသည်ဖြစ်စေအဲ့အခြေခံ value တွေကပေါ့နော်အဲဒါတွေကအရေးကြီးတယ်လို့ထင်ပါတယ်ပြပြရောကတော့ဟိုဘာအလုပ်ပဲလုပ်လို့ပေါ့နော်မစခင်မှာအငြင်းဆူတောင်းတက်တာတော့အကျဉ်လိုမျိုးပဲဖြစ်နေတာပေါ့နော်ဆိုတော့အခုလည်းအဲ့လို interview ဝင်မယ်ပဲဖြစ်ဖြစ်တချင်းတူတူဆုံမယ်ဆိုရင်ပဲဖြစ်ဖြစ် music video ရိုက်မယ်ဆိုရင်ပဲဖြစ်ဖြစ်အရင် set up ပြီးတော့ sit down ဖြစ်ကြတယ်ကိုယုံကြည်ရယုံကြည်ရပေါ့လေတယောက်နဲ့တယောက်တော့တူချင်မှတူမှာပေါ့power of prayer ကိုယုံကြည်ရပေါ့ဟုတ်ကဲ့ပါရှင်သင်တယ်ကြောပါ yeah love is the answer love is what the world needs yeah ချစ်ချင်းမြတ်တာကိုအရှိမထားပြီးတော့ဘာပဲလုပ်လို့this is good ala ကောင်းတဲ့အရာဖြစ်တယ်ဆိုတာကျွန်တော်ယုံကြည်တဲ့အရာတစ်ခုဖြစ်တယ်အဲ့တော့ကြောင့်ဘာပဲလုပ်လို့ချစ်ချင်းမြတ်တာနဲ့လုပ်တယ်ချစ်ချင်းမြတ်တာနဲ့လုပ်ဖို့လဲကြိုးစားတယ် yeah တစ်ခါတလေ like စိတ်မပါဘူးပြီးတော့တိတ်မလုပ်ချင်လဲ love is the answer yeah love is what the world needs love and peace equal love plus peace equal to heaven yeah indeed ပြီးတော့အမြဲတမ်းဆူတောင်းတယ်prayer is power. Yeah, and we can build heaven on earth if we have love and respect and peace.
ဟုတ်ကဲ့ပါရှင်။ကဲအခုအဲဆိုရင်မလီယာဖမ်မီလည်းကင်ပရိတ်တကြီးအတွက်မဖြူရတာအနုပညာရှေ့ဆက်လှူရှားမယ်အနုပညာလှူရှားမှုတွေဗန်ဗန်ရဲ့ရှေ့ဆက်အနုပညာလှူရှားမှုတွေကိုလည်းသတင်းပေးပေးခဲ့ပါအောင်ရှင်။ဟုတ်။ကျွန်တော်ပြန်ရမှာ။အငယ်ကိုစားပေး။အငယ်ကိုစားပေး။ကိုကိုဗန်။ကိုကိုဗန်ကြီးစတမိုင်းငယ်ကိုစားပေးရတော့ကြာ။ဟုတ်။ကဲအတီးပြမယ်။ဟုတ်ကဲ့ဟုတ်။ဆိုဖြူဖြူကလောလောဆယ်ဒါပေမဲ့ဒီသချင်းလေးထွက်ထားတယ်။အဲ့နောက်ပြီးလို့ရှင်လည်းဖြူရောမြန်မာသချင်းလေးတွေလောက်ဖို့ရှိတယ်။လောလောဆယ်သချင်းလေးအလူခံနေရတယ်။အဲ့ဒါလေးရောလာပိုင်းအတွင်းမှာထွက်လာပါမယ်။နောက်တစ်ခါကျတော့ဖြူဖြူနဲ့ဂေါ်ပရနဲ့တေးတေးဆိုဂေါ်ပရနဲ့အခွေလေးလည်းထွက်ဖို့ရှိတယ်။လောလောဆယ်မှာတေးတန်တာမှာဖြူရောအခွေထဲမှာပါတဲ့သချင်းလေးတွေကိုဒီ single release လေးအနေနဲ့နှစ်ပတ်ချာသုံးပတ်ချာတစ်ခါစီ duet song လေးတွေရောဒီ single song လေးတွေရောထွက်ပြီးနေပါတယ်။အပိနေပြည့်သက်တွေကိုလည်းကျေးဇူးတင်ပါတယ်လို့နောက်ပြီးတဲ့ခါကျတော့ဖြူဖြူလောလောဆယ်ကသချင်းလေးတွေကိုယ်တိုင်ရင်းနေရယ်ငါးဘုတ်ရှိသွားပြီ။ဟုတ်ကဲ့လူဖို့စောင့်နေတဲ့သူကအနောက်ကလက်ခုပ်တီးနေတယ်ဆိုတဲ့ခါကျတော့ဆက်ပြောရင်ကောင်းမလားမကောင်းလားဆိုတာစဉ်းစားလိုက်အောင်မယ်။ဟုတ်ကဲ့သုံးဘုတ်ကတော့တီးပြီးသွားပြီဆိုပြီးသွားပြီ ထွက်ဖို့အတွက်ရက်လီစောင့်နေရပေါ့နော် single အနေနဲ့အရင်ထွက်မလားလို့စဉ်းစားပါတယ်နောက်ထပ်နှစ်ဘုတ်လည်းရေးထားပြီးအခုတလုံးမှာအခုပွဲတွေလည်းနည်းနည်းနားရတယ်ဆိုတဲ့ခါကျတော့အဲ့ဒါဆင်းရေးဖို့အတွက်ပို့ပြီးတော့အချိန်ရရပေါ့နော်ရေးဖို့တီးဖို့အတွက်အချိန်ရရဆိုတော့အဲ့ဒီဘက်ကိုလူကတော်တော်လေးအာတန်နေရစိတ်ထဲမှာဟုတ်ကဲ့ဖြူကိုရိုင်းအလိုရေးဆိုထားတဲ့ချင်းလေးတွေထွက်လာတဲ့ခါကြလို့ရှင်လဲပြည့်တကြီးအပေးပါအောင်လို့ကြိုပြီးတော့ကြော်ညာဝင်ချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ပါပါဟုတ်ပါပါဟုတ်ပါပါကျေးဇူးတင်ပါတယ်ရှင်ကဲဗမဲ့အလဲပါဩဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်နာမည်ဗင်ဂျမင်ဆုံးဖြစ်ပါတယ်ကျွန်တော်ခုလုပ်နေတာကတော့interview ဖြစ်နေပါတယ်ပြီးတော့ကျွန်တော်မဖြူနဲ့ Can't Help Falling in Love With You cover song ထွက်ရှိထားပါတယ်YouTube မှာလည်း view လို့ရပါတယ်မဖြူ channel မှာပဲဖြစ်ဖြစ် Benjamin Song channel မှာပဲဖြစ်ဖြစ်ဝင်ကြည့်လို့ရပြီးတော့တခြားအကြောင်းမပြောခင်မှာကျွန်တော်ကို Can't Help Falling in Love With You DB ရဲ့ guitarist ဆရာကျုံအောင်လည်းအရင်ကြည့်တင်ပါတယ်လို့ yeah ကျေးဇူးများကြီးတင်ပါတယ် Thank you very much ပြီးတော့အခုကကျွန်တော်ပွဲတွေဆိုနေတယ်ဒါပေမဲ့ပွဲတွေကအခုက virus တော့အချိန်များသိမကောင်းဘူးချိန်ပြီးသားပွဲတွေကလည်းဟို it's like သိမသေးချာဖြစ်နေတယ်အဲ့တော့ကြောင့်ကျွန်တော်တို့ကတချင်းတစ်တီလို့ဖို့ဖျားပြင်စင်ဖေးတယ်လို့အဲ positive yeah positive side နဲ့ကြည့်နေတာပေါ့ yeah အဲ့တဲ့အချိန်တွေဆိုရင်တချင်းတစ်တီအတွက်အချိန်ပေးပါတယ်ပြီးတော့Yeah, okay. So, okay. Yeah, okay. The chin did top push you are. But Adika, Benjamin Sum, a man and chose any body. Yeah, okay. The chin did turn it down. Don't you come to go to TBR? TBR, eh? I know. Down the body. Maybe you are the chin and baby and large on your way in Yamla, so I'll be a song to Yamma or not.จอญญาก็ย่าเองตะชินไปเลยตะชินไปจอญญาก็ไปเลยไปเหมือนโอเคပါရှင်ပြောကြအင်တာဗျူးလေးပါแกဒီနေ့မလင်းရဲ့ family လေးကင်းအစစ်စစ်မှာပေါ့เนาะဒါ can't help falling in love with you cover ချင်းလေးအကြောင်းကိုလာရောက်ပြီးတော့ဖြေချပေးတယ်တည်တန့်ရှင် future သိန်း Benjamin Sun ပေါ့เนาะညာစလုံးအနုပညာလှူရှားမှုတွေလည်းပြပြသွားတယ်အကြောင်းအရာစုံစုံပြပြပေးတဲ့အတွက်မလင်း FM ကနေပြီးတော့လဲကျေးဇူးများရပဲတင်ပါတယ်မလင်းရဲ့ family လေးကင်းပရိသတ်တွေကိုညာစလုံးကနှုတ်ဆက်ပေးပါအောင်ရှင်မလင်းရဲ့ family လေးကင်းပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်မလင်းရဲ့ family